Along with Mingalava, Gonio Chenegani, Biele Juzu Libare. Did you bamaro? Chelo Chenegani, they ain't by winter yet. Dilu Yemen Arima, they been shiga ye, then Gangombi, then Chenna Vida Malay Baro Sure at Jamego, then Sabido Mapsibare. They been Bamaria Suye, Ludiru at Longamone Yari of Sibare. They been richer. Yadu Rugo, Nadazibi, that the warrior dweller, Juzibare. You meet a ye, and Winchema, they been Yasai Tajian Suye. ကိုရောစိတ်ပါရှင်လန်းစေနိုင်ပြီးရိတ်အဝတ်တော့ကိုလည်းရရှိစေပါဖြစ်ပါတယ်။ဒါမဲ့လို့တင့်မင်းစက်တဲ့နေရာမှာရှင်းမြန်မာရဲ့အစဉ်လာရဆက်ပြိုးတင်တော့ဘင်းနဲ့ဆက်ပြိုးရမတင်တော့ဘင်းဆိုပြီးအဘင်းနှမျိုးရှိပါတယ်။ဒီခါမှာတော့မိမိအရဲ့ဘဝချင်းမှာရှင်းနေတဲ့တင့်မင်းအကြောင်းနဲ့ကောင်းခြင်းဆိုခြင်းတွေကိုဆက်ပြောပြပေးချင်ပါတယ်။မိမိအရဲ့အနောက်မြောက်ဘက်မှာနှစ်ရှည်တည်းရဲ့
ဒါကြောင့်မို့လို့ညီနေရာမြေကွက်ရဲ့နောင်မြောက်ဖက်အရက်မှာတတဲ့ရဲ့တိပင်းကြီးရှိရဆိုရင်အိမ်စားဖို့အတွက်အသင့်တော်ဆုံးဖြစ်ပါတယ်။ဒါကြောင့်နောင်မြောက်ရက်မှာတိပင်းရှိတဲ့အိမ်တွေရဆိုရင်အိမ်သားတွေဟာကိုယ်ပိုင်လုံးလုံးမယ်ဆိုရင်ကြီးပွားချမ်းသာပြီးတော့ဝန်ထမ်းတစ်ခုခုဖြစ်မယ်ဆိုရင်တော့ຢາရုကုန်ကြီးကြီးမားမားတွေကိုပိုင်ဆိုင်တတ်ပါတယ်။ဒါကြောင့်အခုအသင့်အိမ်ပတ်
ကျွန်တော်ရဲ့ channel လေးကိုကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။